ရင်ပြည်နယ်ကော့ကရိတ်မြို့နယ်မိကတိန်ကုန်းအနီးမှာဒီဇင်ဘာလ28ရက်နေ့နံနက်ပိုင်း 7:00 ကျော်ခန့်ကတိုက်ပွဲဖြစ်ပွားနေပြီးစစ်ကောင်စီကတိုက်ခတ်ရေးရဟတ်ယာဉ်တွေနဲ့လာရောက်ပစ်ခတ်ခဲ့ကြောင်းသိရပါဗျ။ကော့ကရိတ်မြို့နယ်မိကတိန်ကုန်းအနီးကိုစစ်တပ်ကတိုက်ခတ်ရေးရဟတ်ယာဉ်တစ်စီးနဲ့လာရောက်ပစ်ခတ်ခဲ့ပြီးစစ်ကောင်စီကတန်ကြပ်ကကားများ၊ရှေ့လင်းစစ်ကြောင်းများ၊လက်နက်ကြီးများနဲ့အုံပြုပစ်ခတ်ပြီးထိုးစစ်ဆင်လာနေကြောင်းသိရှိရပါဗျ။ဒီမနက်မိကတိန်ကုန်းနားမှာတိုက်ပွဲဖြစ်တော့အခုပဲ MI-35 နဲ့လာပစ်ပြီးပြန်သွားတယ်။တိုက်ပွဲဖြစ်နေလို့အထီနာလို့လာပစ်တာပထမလက်နက်ကြီးနဲ့ထူတယ်။ခဏနေတော့ရဟတ်ရင်နဲ့လာပစ်တာပါပဲလို့တရင်ရင်းမြစ်တဦးကပြောပါရတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကလေးကကော့ကရိတ်မြို့နယ်မှာစစ်ကောင်စီတပ်တွေကို KNLA ကောတူလေးတပ်မတော် PDF ပူးပေါင်းမဟာမိတ်စစ်ကြောင်းတွေကစတင်တိုက်ခတ်ခဲ့ပြီးတောက်ချောက်ဆိုသလိုပဲတိုက်ပွဲများဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။တားပြင်းများရီကော့ကရိတ်အားရှလမ်းမကြီးပိတ်နေတာဟာ17ရက်ရှိလာနေပြီးလမ်းမဆက်သွယ်ရေးခက်ခဲတာကြောင့်မြေနီမြေသားလမ်းဖြစ်တဲ့ထော့ကော်ကူလမ်းမကိုအသုံးပြုပြီးသွားလာနေရကြောင်းကုန်စီပို့ဆောင်နေတဲ့ကားသမားတဦးကပြောပါရယ်ထော့ကော်ကူကမြေသားလမ်းအဲ့ဒီဘက်ကလုံခြုံပါတယ်တိုက်ပွဲမရှိပါဘူးဒါပေမဲ့လမ်းတအားကျန်းနေအချိန်ပိုကြတယ်လမ်းကြောင်းရှိတဲ့အားရှလမ်းပိတ်ထားတော့ကားရဲဆောင်စရာမလိုဘူးတခါတည်းထော့ကော်ကူဘက်ကစဉ်းကြတာများတယ်လို့ပြောပါရယ်ကော့ကရိတ်မြို့နယ်ကိုနေမြေစုံမမှုပြန်ရရန်စစ်ကောင်စီတပ်ဘက်ကတော့နေချားဆောင် BGF နဲ့ပူးပေါင်းပြီးအင်အားအလုံးအရင်းနဲ့စစ်ကြောင်းများတိုးရှက်လာနေခြင်းကြောင့်တိုက်ပွဲများပုံမှုပြင်းထန်လာနိုင်ခြင်းရှိကြောင်းသတင်းအရင်းမြစ်တွေကဆိုပါရတယ်။တိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်တပ်ကလက်နက်ကြီးများနဲ့အရတားပစ်မှတ်တွေကိုအဆက်မပြတ်ပစ်ခတ်ခဲ့ကြောင်းလေချောင်းမှတိုက်ခိုက်ခြင်းများပြုလုပ်လျက်ရှိနေကြောင်းကြားပြူစစ်ကြောင်းကပြီးခဲ့တဲ့ရက်ပိုင်းသတင်းထုတ်ပြန်ထားပါရတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့နယ်မှာဒီဇင်ဘာလ26ရက်နေ့လည်7:00အချိန်ကအနက်ကြီးကြီးကြားရောက်မှုကြောင့်တန်ဃာတော်တပားပြန်လုံတော်မူပြီးကိုရင်အပါဝင်တန်ဃာ၃ပါးနဲ့ចောင်းသားတဦးတို့တရားများရရှိခဲ့ကြောင်းဒေသခံတွေထံကသိရပါဗျ။ကော့ကရိတ်အခြေစိုက်ခလာရ69တည်ရင်မှလက်နက်ကြီးဟာရွှေကျက်ရဲ့ဘုံကြီးចောင်းဝင်းတဲ့ကိုကြားရောက်ပတ်ခွဲခဲ့တာကြောင့်တန်ဃာတပားဟာဦးခေါင်းကိုကြီးစားထိမှန်ခဲ့သဖြင့်အခင်းဖြစ်ပွားရာနေရာမှာပဲပြန်လုံတော်မူခဲ့ခြင်းဖြစ်ပြီးကြံတန်ဃာနှစ်ပါးကိုရင်ငယ်တပားနဲ့အသက်၁၀နှစ်အရွယ်ဘုံကြီးចောင်းသားတဦးတို့ဟာဦးကောင်ကျော်ကုန်းနဲ့ပေါင်တို့မှာထိခိုက်ဒဏ်ရာများရရှိခဲ့ပါတယ်။ចောင်းတကာတဦးကဦးစင်းတွေစွန်းစားပြီးတော့ဝိုင်းသိမ်းတဲ့အချိန်ဖုန်ကြီးចောင်းတွေကစွန်းစားအဆောင်ကိုလက်နဲ့ကြီးလာကြတယ်။စွန်းစားအဆောင်ကိုတွားမှန်ပြီးတော့ចောင်းသားလေးရဲ့ဝေယဝစ္စလုံးနေတဲ့ကိုရင်နဲ့ဦးစင်းလေးတွေကိုပါထိကုန်တာ။ဦးစင်းတစ်ပါးကတော့ပြန်လုံတော်မူတယ်။ကြံဒဏ်ရာရတဲ့ဦးစင်းလေးတွေနဲ့ကိုရင်တွေကိုတော့ဆေးရုံကိုပို့ထားရတယ်လို့၎င်းကပြောပါတယ်။ဒဏ်ရာရရှိသူတွေကိုဖက်အံဆေးရုံကိုပို့ဆောင်ထားရကအရေးပေါ်ကုသမှုခံယူနေရကြောင်းကော့ကရိတ်မြို့လူမှုကူညီရေးအသင်းထံမှသိရပါဗျ။တန်ခါတော်တပားပြန်လည်တော်မူပါတယ်။ចောင်းသားလေးကတော့အောက်ဆီဂျင်ပေးထားရတယ်။ကြံတဲ့ဦးစင်းတွေကိုပါဖအံဆေးရုံကိုပို့ဆောင်ပေးထားပါတယ်လို့ကော့ကရိတ်မြို့ရှိလူမှုကူညီရေးအသင်းဝင်တဦးကဆိုပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးအပါအဝင်လေကြောင်းဘုံကျဲတိုက်ခိုက်မှုကြောင့်လက်ရှိမှာဖုံကြီးចောင်းဆွန်းစားဆောင်တဲ့ဒေသခံတွေအင်၁၀လုံးအထိပျက်စီးခဲ့ကြောင်းကော့ကရိတ်မြို့ကံတွေကပြောဆိုပါတယ်။လက်နက်ကြီးနဲ့ပစ်တာတွေရဟတ်ရင်တွေပါဖြစ်တယ်ချောင်းတောင်အောက်စုဘက်နဲ့အာချလန်တဝိုက်ဆေးရုံကအနီးကဝင်းကြီးရက်ွက်တွင်ဖုံကြီးချောင်းရဲ့မြို့တော်ဦးတဝိုက်ကိုပြစ်သွားတယ်။အိမ်တွေဖုံကြီးချောင်းတွေပါအကုန်မှန်သွားပါတယ်လို့ကော့ကရိတ်မြို့ကန်တဦးကဆိုပါရယ်။အဆိုပါခြေကျက်ရဲ့ဖုံကြီးချောင်းကိစ္စနဲ့ပတ်သက်ပြီးစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းထံကိုဖုံနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့ဖြေဆိုခြင်းမရှိခဲ့ပါ။ဒါအပြင်ယနေ့ဒီဇင်ဘာလ28ရက်နေ့နနက်9:00ခွဲမှနေ့လယ်7:00ခွဲကျော်အထိကော့ကရိတ်မြို့အနီးတဝိုက်ရှိကျေးရွာတွေကိုစစ်ကောင်စီတပ်မှရဟတ်ရင်တိုက်လေရင်များအုံပြုကပုံကျဲတိုက်ခိုက်မှုများရှိနေကြောင်းဒေသခံများထံကသိရပါဗျ။စစ်ကောင်စီတပ်နဲ့ KNU တပ်မဟာ6ရှိ KNLA ပူးပေါင်းအဖွဲ့တို့ဟာဒီဇင်ဘာလ16ရက်မှ28ရက်နေ့အထိအချိန်17ရက်ကြာကော့ကရိတ်မြို့ရှိအာချလမ်းမအနီးမှာတိုက်ပွဲဖြစ်ပွားနေခဲ့ကတရား20မိုင်းခွဲဖျက်ဆီးခံရမှုကြောင့်လက်ရှိအချိန်ထိအာချလမ်းမမှာကားစီးရီထောင်ရှိပိတ်မိနေကြောင်းသိရပါဗျ။တချော့ပြန်တိုက်ပွဲအတွင်းမိရှုခံခဲ့ရတဲ့ရခိုင်ပြည်ပုံနာကျုံမြို့နယ်စေအင်းကြီးကျေးရွာမှနေအိမ်တွေအတွက်စစ်ကောင်စီဖက်မှတစုံတရာထောက်ပံ့မှုတို့မရှိသေးဘူးလို့နေအိမ်မိရှုခံခဲ့ရတဲ့သူတွေကပြောပါရယ်ပုံနာကျုံမြို့နယ်စေအင်းကြီးကျေးရွာကိုပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကစစ်ကောင်စီတပ်သားများဝင်ရောက်ခဲ့ပြီးနေအိမ်ကိုလုံးကိုမိရှုခဲ့ကလူ6ဦးကိုလည်းတပ်ဖြတ်ခဲ့ပါရယ်ရင်းနောက်ပိုင်းစေအင်းကြီးရွာတစ်ရွာလုံးဘေးလူရွာကိုထွက်ပြေးခဲ့ကြရပြီးနိုဝင်ဘာလ26ရက်နေ့မှာရခိုင်တပ်တော်နဲ့စစ်ကောင်စီတို့လူသားချင်းစာနာမှုဆိုင်ရာအပြစ်ခတ်ရစဲကြောင်းကြေညာချက်ထုတ်ပြန်ခဲ့ရာလက်ရှိမှာမိမိနေရဲ့သို့အသီးသီးပြန်လည်ရောက်ရှိနေကြပြီးဖြစ်ပါတယ်။ထို့အထက်ကမှနေအိမ်မိရှုခံထားရသူတွေဟာကျေးရွာကိုပြန်လာပေမဲ့နေစရာအိမ်မရှိလို့ကျုံရွာမှာနေနေကြရဆဲဖြစ်တယ်လို့နေအိမ်ဆုံးရှုံးခဲ့သူတွေကဆိုပါတယ်။
ဆုံးချုံခဲ့တဲ့နေအိမ်တွေအတွက်လည်းစစ်ကောင်စီဖက်မှတစုံတရာထောက်ပံ့လှုပ်ဆောင်ပေးမှုတို့ရှိမလာသေးဘူးလို့နေအိမ်ဆုံးချုံခဲ့ရသူများထဲမှတအူးဖြစ်တဲ့ဦးထွန်းတင်ကပြောပါရယ်အစိုးရကထောက်ပံ့လာတာမျိုးမရှိသေးပါဘူးလူမှုအဖွဲ့အစည်းတွေကတော့နည်းနည်းပါးပါးရှိပါတယ်ဝါးရဲတနည်းရဲတစ်လုံးလေးတွေရဲပါပါတယ်ဒါပေမဲ့အဲ့ဒါနဲ့ဝါးတဲလေးတောင်ဆောက်ဖို့မလွယ်ပါဘူးဘလို့ပဲဖြစ်ဖြစ်ဝါးတဲလေးလောက်တော့ဆောက်နေကြဖို့တော့စီစဉ်နေကြပါတယ်လို့ပြောပါရယ်စစ်အင်းကြီးရွာမှာစစ်ကောင်စီတပ်ကမီးရှို့သွားတဲ့နေအိမ်အရေးအတွက်ဟာစုစုပေါင်းကိုလုံးခန့်ဖြစ်ပြီးဦးထွန်းတင်ဒေါ်လိုက်မေနုဒေါ်မလာတင်မတန်းအေးခင်ဦးရွှေသိန်းဦးခိုင်ထွန်းစိန်ဦးထေဝင်းမောင်ဦးမောင်တန်းရွှေဒေါ်မခင်သိန်းတို့ရဲ့နေအိမ်များဖြစ်ကြပါတယ်နေအိမ်မီးရှို့ခံရသူတွေကမှဒေါ်မလာတင်ရဲ့အမျိုးသားဖြစ်သူလဲထုံချုံသွားတဲ့အိမ်အတိုင်းပြန်လည်တိဆောက်ရန်ကာလတန်ဖိုးနဲ့ဆိုရင်နှစ်ဆခန့်ပုံကုန်ကြပြီဖြစ်ပြီးအစိုးရဘက်မှထောက်ပံ့မှုတို့ပေးစီခြင်းတယ်လို့ပြောပါတယ်အဖွဲ့အစည်းတွေကလာကူပြီးထောက်ပံ့ကြတာတွေရှိပါတယ်အစိုးရကတော့မရှိသေးပါဘူးထောက်ပံ့ကြတဲ့အထက်ဝါးနေရတနေ့တစ်လုံးလေး73လုံးပါပါတယ်မူလနေအိမ်တိုင်းပြန်ရဖို့ကတော့မဖြစ်နိုင်ပါဘူးဝါးတဲ့လေးလောက်တော့ရပါမယ်ဆုံးချုံသွားတဲ့နေအိမ်အတိုင်းအခုဆောက်မယ်ဆိုရင်အဲ့ထက်နှစ်ဆလောက်ပုံကိုပါမယ်အစိုးရကထောက်ပံ့မှာကိုတော့မျှော်လင့်တာပါပဲလို့ဆိုပါတယ်စစ်အင်းကြီးရွာမှာမီးရှို့ခံရတဲ့နေအိမ်တန်ဖိုးတွေဟာကျပ်သိန်း200ကျော်မှကျပ်သိန်း20ခန့်အထိအသေးသေးရှိကြပြီးတချို့နေအိမ်မီးရှို့ခံရတဲ့မိသားစုတွေမှာအသက်ခံရသူများလည်းပါဝင်တယ်လို့သိရပါတယ်ပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လအတွင်းမှာစတင်ဖြစ်ပွားခဲ့တဲ့ရခိုင်တပ်တော်နဲ့စစ်ကောင်စီတပ်တို့ရဲ့တကြောပြန်တိုက်ပွဲတွေမှာစစ်ကောင်စီဘက်မှစစ်အင်ဂျီကြီးရွာအပါအဝင်ဘူးတီတောင်တပိတ်တောင်မှနေအိမ်တချို့ဘူးတီတောင်ဖားဝက်ချောင်းမှနေအိမ်အချို့ကိုမီးရှို့ခဲ့မှုလို့ရှိခဲ့ပါတယ်။ပြီးခဲ့တဲ့2018ခုနှစ်မှာ2020အထိနှစ်နှစ်ကျော်ကြာတိုက်ပွဲကာလအတွင်းမှာလည်းရခိုင်မှကြီးရွာအများအပြားကိုစစ်ကောင်စီမှမီးရှို့ခဲ့ပြီးထို့အထက်မှမြောက်ဦးမြို့နယ်မှလက်ကားကြောက်တော်မှဖရားပေါင်းတောင်ပေါက်တင်းမမင်းပြမဖားပြူတို့ပါဝင်ခဲ့ကအပြစ်ခက်ရက်စဲနေတဲ့အချိန်မှာလက်ကားဖားပြူဖျားပေါင်းတောင်ပေါက်တို့မှနေအိမ်များအတွက်ပြည်내စစ်ကောင်စီမှပံ့ပိုးလှုပ်ဆောင်မှုတို့ချိခဲ့ပါတယ်။ရခိုင်မှာရခိုင်တတော်အေနဲ့စစ်ကောင်စီတပ်တို့ကြားဖြစ်ပွားခဲ့တဲ့တကြောပြန်တိုက်ပွဲတွေကြောင့်မောင်တော်မျိုးပေါ်မှာခိုလုံနေခဲ့ကြတဲ့စစ်ဘေးချောင်တွေနေရပြန်သွားကြပေမဲ့အကူအညီတွေလိုအပ်နေကြတယ်လို့ဆိုပါတယ်။ပြီးခဲ့တော့ဩဂုတ်လကစပြီးမောင်တော်မျိုးနယ်မြောက်ပိုင်းကျေးရွာတွေကနေမောင်တော်မျိုးသာသနာပိမံကိုလာရောက်ခုလုံခဲ့ကြရတာဖြစ်ပြီးဒီဇင်ဘာလ24ရက်နေ့ကနေရက်ပြန်သွားကြတာလို့ကူညီပေးနေသူတွေကပြောပါရယ်စစ်သားတွေကကုရီရှိနေသေးတော့တိုက်ပွဲတွေပြန်ဖြစ်လာမှာကိုစိုးရိမ်နေရပါသေးတယ်စာဝတ်နေရေးတွေကတော့အကူအညီတွေလိုအပ်ပါတယ်လို့မောင်တော်မျိုးနဲ့အောင်မင်္ဂလာကျေးရွာကိုပြန်သွားတဲ့စစ်ပေးချောင်အမျိုးသမီးတူကပြောပါရယ်အဲ့ဒီစစ်ပေးချောင်နေရာမောင်တော်မျိုးနဲ့နေဘက်တွေရှိကျေးရွာ18ရွာမှာလူဦးရေ950ကျော်ဖြစ်တယ်လို့လူမှုကူညီရေးအဖွဲ့တွေကဆိုပါရယ်အကုန်ပြန်သွားကြပါပြီတိုက်ပွဲရက်လိုက်တာကြောင့်မြို့နယ်ကောင်စီကနေရက်ပြန်ခိုင်းလို့ပြန်သွားကြတာလို့စစ်ပေးချောင်တွေကကူညီပေးနေသူတို့ကပြောပါရယ်ပြည်နယ်စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူကတော့နေရက်ပြန်မဲ့စစ်ပေးချောင်တွေကိုတအိမ်တောင်ကိုပြည်နယ်စစ်ကောင်စီက9သိန်းကျပ်နဲ့လူငယ်ပြန်ဌာနက3သိန်းကျပ်စီထောက်ပံ့ပေးသွားမယ်လို့ပြောဆိုထားပါရယ်မောင်တော်မြို့နယ်မြောက်ပိုင်းမှာ2022ခုနှစ်ဖေဖော်ဝါရီလ3ရက်ကစတင်ခဲ့တဲ့ကြော်ပြန်ရက်ခိုင်တိုက်ပွဲတွေဟာပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့ကနှစ်ဖက်အပြစ်ရက်လိုက်ကြပါရယ်အဲ့ဒီကြောပြန်ရခိုင်တိုက်ပွဲတွေမှာစစ်ကောင်စီတပ်ရဲ့အထိုင်စခန်းတွေအပါအဝင်စခန်း30နီးပါးအထိအေးကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပါတယ်။ရခိုင်မှာတကြောပြန်တိုက်ပွဲတွေရက်တက်နေပေမဲ့စစ်ကောင်စီကတော့စစ်ပေးချောင်တွေကိုကူညီထောက်ပံ့မှုတွေပေးဖို့ခွင့်မပြုသေးတာမို့စစ်ပေးချောင်တွေစားဝတ်နေရအခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်လို့ဆိုပါတယ်။စစ်ကောင်စီကရခိုင်ပြည်အတွင်းကိုစေဝါတည်ယူမှုပိတ်ပင်ထားဆဲဖြစ်တယ်လို့နိုင်ငံတကာလူသားချင်းစာနာထောက်ထားမှုအဖွဲ့တွေအရက်ဖက်အဖွဲ့အစည်းတွေကိုလည်းတွားရောက်ကူညီခွင့်ပိတ်ထားတာမို့စစ်ပေးချောင်စခန်းတွေမှာကျန်းမာရေးဆောင်ချမှုမရကြဘူးလို့စစ်ပေးချောင်တွေကပြောပါရယ်အဲ့လိုမျိုးစေဝါတွေပြက်လက်နေမှုတွေကြောင့်စစ်ပေးချောင်စခန်းတွေကိုကျန်းမာရေးဆောင်ချကူညီမှုပေးနေတဲ့စေဝါကူတာမှုအဖွဲ့တွေမရောက်တာနှစ်လကျော်သုံးလခန့်ရှိနေပြီလို့စစ်ပေးချောင်တွေကဆိုပါရယ်အရင်တုန်းကစခန်းကိုဆေးလာကူပေးတဲ့အဖွဲ့ရှိတယ်အခုမလာတာနှစ်လလောက်ရှိပါပြီသူတို့ပြောတာကဆေးတွေပြက်နေတယ်လို့ပြောတယ်ကျွန်တော်တို့အနေနဲ့ကျန်းမာရေးဘိုင်းနဲ့ပတ်သက်ရင်လည်းအခုအညီလိုအပ်ပါတယ်လို့ကျောက်တော်မြို့နယ်နေဘူးကန်စစ်ချောင်းစကမ်းမစစ်ချောင်းတူကပြောပါရယ်အဲ့ဒီနေဘူးကန်စစ်ပေးချောင်းစကမ်းမပြီးခဲ့တဲ့တလခန့်ကလေးကကလေးလူကြီးတွေပိုင်းအောင်ရန်ဝေဒနာကိုခံစားနေရတာမို့စေဝါကုသကူညီထောက်ပံ့မှုတွေလိုအပ်နေတယ်လို့အဲ့ဒီစကမ်းမစစ်ပေးချောင်းတွေကဆိုပါရယ်